Hello, အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့ပြောပြပေးမှာဘာသာတရားတွေကိုဘာဖြစ်လို့ဝေဖန်ဆန်းစစ်တိုက်ခိုက်ဖို့လိုအပ်တယ်လဲ။တရားကိုကျွန်တော်ဒီနေ့ဆွေးနွေးမယ်။ဒါပေမဲ့ဒီဆွေးနွေးရဲ့အခါမှာကျွန်တော်သုံးတဲ့တွေးခေါ်ယူဆအားလုံးဟာအာမီ ATS တစ်ဖွဲ့လုံးနဲ့မသက်ဆိုင်ဘူး။အာမီ ATS တစ်စိတ်တစ်ပိုင်းတော့ငါမဝင်ဖြစ်တဲ့ကျွန်တော်တို့လည်းမသက်ဆိုင်ဘူး။ Shadow and Minimart, John Matunye, Jusai, John Matunye, and he should help for you, which he found she like it. Now, John in it, he beached it. So, as you all sat out, Father Diari, which I don't know, we must sense it, like I put you what I like. But my own God Channing, what I know, indoctrination of Corey, the Father Diari, we don't see that I say, I know, yeah, oh yeah, Pama. ကျွန်တော်တို့ဝင်တဲ့အခါမှာကျွန်တော်တို့ဝင်ခွာလာတဲ့အခါမှာကျွန်တော်တို့ကပေးပါသားဝင်မှာပေးပါသားဝင်ဖြစ်လာမယ်လို့ပါလို့တသမတ်ခဲရေးထားတဲ့ကံကြမ္မာဆိုလို့ရှိတယ်။ဒါပေမဲ့ဒါရှိတယ်ဆိုတော့ကျွန်တော်တို့ဝင်ခွာလာတဲ့ကျွန်တော်တို့ကိုဝင်ခွာပေးတဲ့မိသားစုတိုင်းဝိုင်းလူဖွဲ့စည်းရဲ့လွှမ်းမိုးမှုကြောင့်လားကျွန်တော်တို့ဟာဒီဘာသာဝင်ဟိုဘာသာဝင်စသဖြင့်ဖြစ်လာတာဖြစ်တယ်။ပြီးတော့ကျွန်တော်တို့လူငယ်လို့ဖြစ်လာတဲ့အခါကျွန်တော်တို့ငယ်စဉ်ဘဝမှာကျွန်တော်တို့ငယ်တုန်းကလေးဘဝမှာကျွန်တော်တို့ကလိမ့်လာတည်ဖို့အတွက်အငင်းတိုင်း ready ဖြစ်နေတယ်အထူးသဖြင့်10နှစ်ဝန်းကျင် coordination နဲ့ဝန်းကျင်မှာကျွန်တော်ကအတိတ်တော့အရာတိုင်းကိုကျွန်တော်လိမ့်လာနေတယ်စကားပြောနည်းပြောဟန်ကျွန်တော်တို့မိချင်းမှာပြောတဲ့ဘာသာစကားအတုံးလုံးအစစအရာရာအကုန်လုံးကျွန်တော်တို့လိမ့်လာနေတဲ့အချိန်ဖြစ်တယ်အဲ့လိုအချိန်ကြီးမှာမိသားစုတွေကအတိုင်းဝိုင်းနေတာကျွန်တော်တို့ဘာသာရေးလုံးမှုရှိအောင်ဆိုပြီးတော့ဗုဒ္ဓဘာသာဝင်ကလေးဆိုရင်ဘာသာကျောင်းကြီးရင်းချင်းတိုင်းဘာသာတန်တန်းကြီးအစ္စလာမ်ဘာသာဝင်ကလေးဆိုရင်အာရဗီတန်တန်းကြီးဟိုအစ္စလာမ်တစ်ပါးပိုင်းမှာရှိတဲ့တန်တန်းကြီးခရစ်ယာန်ဆိုလည်းအစားဖြင့်ချာချောင်းမှာတင်တဲ့တန်တန်းကြီးချာချောင်းနဲ့အင်္ဂလိပ်စာနဲ့ရောတင်တဲ့တန်တန်းကြီးအစားဖြင့်ကိုကျွန်တော်တို့ကြားတယ်သင်ကြတယ်အဲ့လိုချိန်မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့အတွေ့အထိမှာလွတ်လွတ်လပ်လပ်တွေးခေါ်ဖို့ကျော်လုံးလောက်တဲ့ဘုဟုတုပြပညာရည်ချင်းမရှိသေးတဲ့အချိန်မှာကျွန်တော်တို့ဥပောင်းဟာစီးခံလိုက်ရလို့ဖြစ်သွားတယ်ဒီဘောတရားကိုပဲခရစ်စတိုဖာရည်ချင်းကပြောလဲဆိုတော့ဒီဘာသာတရားတွေရဲ့တင်ပြမှုဘာသာတရားတွေရဲ့ဥနောက်စီးမှုကကျွန်တော်တို့ကလေးတွေကသူကြည့်ကြကြနားလည်တဲ့အချိန်ရောက်မှလက်ခံမယ်ဆိုလို့ရှိရင်ကျွန်တော်တို့လက်ရှိဒီဘောစီမှာဘာသာရေးကိုယုံကြည်လက်ခံလို့ရှိကြမှာရှိတော့မယ်အဲ့လိုမျိုးဖြစ်တဲ့အကြောင်းကျွန်တော်တို့လက်ရှိနေနေရတဲ့ကဘာကြီးတို့မျိုးဘာသာရေးအဆုံးရောက်တွေဘာသာရေးအဆုံးရောက်ရှိဦးလို့ဝါဒီတွေပြည့်နှက်နေတဲ့ဘာသာကဘာကြီးမဟုတ်ပါဘူးကျွန်တော်တို့ခုနေနေရတဲ့ကဘာနဲ့မတူညီတဲ့ကဘာတစ်ခုကျွန်တော်တို့မြင်တွေ့ရနိုင်တယ်လို့ပြောဘူးလေဒါတစ်ချက်နောက်တစ်ခုကပညာရေးကျွန်တော်တို့ငငယ်စေကငယ်တန်းကနေ10နှစ်အထိပညာသင်ရတယ်သူချင်းပြမနိုင်ငံမှာကျွန်တော်ပညာသင်ရတယ်တင်တဲ့ကကျွန်တော်တို့ဘာလုပ်ရလဲဆိုတော့နေဆိုဆိုကြောင်းသွားတဲ့အခါနိုင်ငံတော်တချင်းဆိုပြီးတဲ့အခါမှာကျွန်တော်တို့ဘုရားရှိခိုးကြရတယ်။ကျောင်းတွေမှာဘုရားစင်မှုတွေထားကြတယ်။ဘာလို့လဲဆိုတော့မြန်မာနိုင်ငံဟာဗုဒ္ဓဘာသာမြန်မာနိုင်ငံဖြစ်ခဲ့လို့ဆိုတယ်ဖြစ်လို့ဆိုတယ်။ So ကျွန်တော်တို့ရဲ့လွတ်လပ်ရေးဖခင်ကြော်ကြားတဲ့ဘုရားအောင်ဆန်းအားလုံးရဲ့နိုင်ငံတော်ဘာသာအနေနဲ့ဗုဒ္ဓဘာသာကိုပြောင်းနေတာကိုလက်မခံခဲ့သူမနေချိုက်ခဲ့ဘူးသဘောမတူခဲ့ဘူး။ကျွန်တော်လည်းမတော်မတူဘူး။ကျွန်တော်လိုတဘောမတူရဲ့လူနေလေအများကြီးရှိပါပဲအထူးသဖြင့်အဲ့လိုအချိန်နေအဲ့လိုမျိုးကလေးအချိန်နေကျောင်းမှာဖျားရှိခုရတယ်ဆိုတဲ့ကလေးတွေအချိန်နေမှာဘာသာကြားကလေးတယောက်နေခံစားကြည့်ဘူးလားကိုယ်တငယ်ချင်းတွေအကုန်လုံးဖျားရှိခုနေတဲ့အချိန်သူတို့ကဘာလုပ်လို့မသိဘူးဘုတ်တော်လေးထိုင်နေတာမျိုးရှိတယ်တချို့ဟာလည်းပဲနိုင်ပြီးရောရောင်ဖျားရှိခုတာမျိုးရှိတယ်ဒါတွေကဖြစ်နေရင်တော့ဒါခွဲခြားဆက်ဆံမှုငငယ်လေးရဲ့ခြိုက်သွင်းခံတာကလားအဲ့ဒီခွဲခြားဆက်ဆံမှုလက်ခံလာအောင်ငငယ်လေးရဲ့ခြိုက်သွင်းထားတာမျိုးလားလို့ကျွန်တော်တွေးမိတယ်။ဆိုဒီဟာနဲ့ပတ်သက်လို့လည်းအီဂျစ်မှာကြော်ကြားတဲ့ Nawal al-Sawsawi ဆိုတဲ့ဆရာဝန် activist တယောက်ကပြောဘူးလေ။ပညာရေးဆိုတာအဲ့ totally secret ဖြစ်ရမယ်။သူဒီလိုပြောတဲ့အခါကျလူတွေကိုဖျားသခင်ပေါ်မှာယုံကြည်တယ်လို့ပြောတာမဟုတ်ဘူး။သူကဖျားသခင်ကိုယုံကြည်တယ်ဆိုတာကိုယ့်အိမ်မှာကိုယ်အစံမှာတည်းလို့ရတယ်ဒီခါလေးဆိုတော့သူကပိုင်းစောက်အောင်ပြီးဒီလူပိုင်းကြောင်းနေ
လမ်းတွေလူတွေရပ်ကွက်တွေမှာဘာသာရေးနဲ့ပတ်သက်တဲ့စော်တယ်ဘာသာရေးနဲ့ပတ်သက်တဲ့ဓမ္မသေးတွေဓမ္မသင်းတွေဖွင့်လာစရာလက်ခံလာစရာအတန်ထွက်လာစရာအကြောင်းကိုမရှိအောင်လက်တွေ့ဖို့တကယ်တမ်းတော့ဒါပေမဲ့ရှိနေရတယ်ဒီနေ့တနေ့ဖွင့်လိုက်တဲ့ဓမ္မရုံကတန်ဒီတန်ကြောင့်ချင်းနေတော့ငင်းငယ်တွေရတာလူမြန်မာလူပေါ့အဖွဲ့အစည်းမှာနေဒီတိုင်းချခဲ့ရတယ်ငင်းငယ်တွေကတောက်ကြနေတိုင်းအာဆမီးတဲ့အတန်ကိုကြားချင်နေကြားတယ်ကြားချင်နေကြားတယ်ဒါတွေကဖြစ်သင့်ရလားဆိုတော့ကျွန်တော်တို့ဒီနေ့တွေ့တော့ဖို့တည်တယ်ဒါနံပါတ်1ချက်အဲ့လိုမျိုးအတန်တွေကိုကျွန်တော်ကြားချင်ရပြီဘာဖြစ်သွားလဲဆိုတော့လူတွေဟာကိုယ့်ရဲ့အိမ်မှာအတန်တရှင်တစ်ခုကိုပွင့်ရင်တော့အတန်ကြီးကြီးပွင့်သင့်မှုဆိုတော့ဘေးဘဝန်းကျင်ရဲ့ကျွန်းလက်ငင်းချမ်းနေမှုမနောက်ရှက်သင့်မှုဆိုတော့အခြေခံလူခွင့်လူသဘောတရားလေးတစ်ခုတော့နားမလည်နိုင်တဲ့အခြေအနေရောက်သွားကြတယ်ဆိုတော့နံပါတ်1အနေနဲ့ကတော့ဘာသာတရားကျွန်တော်တို့ရဲ့ဖြစ်တည်မှုဒုစရိုက်တစ်ပိုင်းမဟုတ်ဘူးကျွန်တော်တို့ရဲ့ဖြစ်တည်မှုဒုစရိုက်တစ်ပိုင်းမှုကျွန်တော်တို့ထင်လာအောင်လူဖွဲ့စည်းခြင်းတိုင်းဝိုင်းကအတင်းအဓမ္မဥနောက်စီထားတဲ့နေရာတစ်ခုဖြစ်တယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့တိုက်ထုတ်ရမယ်နံပါတ်1အချက်မဟာဖူဝါဒမဟာဖူဝါဒဆိုတော့ဘာသာရေးနဲ့အတူတူဂျော်တွဲအနေနဲ့ယူဆဝါဒတစ်ခုပဲပြောမယ်ဆိုလို့ရှိရင်ဘာသာရေးလို့စပေါ်လာတဲ့ကာလပါခင်ဗျာမဟာဖူဝါဒနဲ့ဘာသာရေးဟာမဟာမိတ်တည်ဖြစ်ဖို့အချိန်ရှိမှလို့ကျွန်တော်ယူဆတယ်။ဘာလို့အဲ့လိုပြောလဲဆိုလို့ရှိရင်ဒီ Abrahamic religion လို့ခေါ်တဲ့ Christian, Jew, Islam စားတဲ့ဘာသာရေး narrative တစ်ခုရှိတယ်။ဘာလဲဆိုတော့ sorry ။ဘာလဲဆိုတော့ဘုရားသခင်ဟာတဲ့အာဒံကိုဖန်ဆင်းတဲ့အခါမှာအာဒံနဲ့အချိန်အာဒံကိုဖန်ဆင်းတဲ့အချိန်နဲ့တပြိုင်နက်တည်းမှာပဲ။သူကြီးအာဒံကိုဖန်ဆင်းတဲ့ရှင်စီနဲ့ရှင်စီတစ်ခုလည်းကိုတောင်းပြီးတော့ဇက်တက်ဆိုတဲ့အမျိုးသမီးတစ်ခုဖန်ဆင်းနေတယ်ဆိုလိုတာကကဘာဦးအစလေးသားတစ်ယောက်ကအာဒံနဲ့ဇက်တက်ပေါ့အဲဒီအချိန်မှာဇက်တက်ဟာအာဒံနဲ့ဒန်တူဖြစ်တာပေါ့ဒန်တူဖြစ်တည်မှုတစ်ခုဘာလို့လဲဆိုတော့တူညီနဲ့မြေကြီးကနေဖန်ဆင်းခံရတယ်တူညီနဲ့အချိန်တစ်ခုကမှဖန်ဆင်းခံရတယ်တူကယောက်ျားလေးတူကမိန်းကလေးဆိုဒီပုံမြင်မှာနေမယ်ဒီဝတ္ထုမှာနေမယ်ဒီပုံမြင်မှာနေမယ်ကျွန်တော်တို့သိနေရတာကခုရှိတယ်လူရဲ့လူဖြစ်လာတဲ့ဟာကြားလေးဖြစ်မျိုးသမီးဖြစ်ရမယ်ဆိုတော့ success ဖြစ်တဲ့ language ဆက်ဆံမှုကြီးရဲ့ယူဆတာကိုကျွန်တော်သိခဲ့ရတယ်နံပါတ်1အချက်ဘာသိခဲ့ရလဲမျိုးကိုကျွန်တော်စာတမ်းလေးဆက်ပြောပြမယ်အဲဒီတော့အာရန်ကိုလစ်တက်ကလေးစားမှုမဖြစ်ဘူးအာရန်ကိုသူ့ရဲ့ပြည်ရသူ့အနေနဲ့သူ့ရဲ့မိတ်ဆွေတို့သူနဲ့တန်းတူဆက်ဆံတယ်အဲ့ဒါကိုအတိုင်းကမကျင်းတဲ့အခါဘုရားသခင်ကတော့တိုက်လို့ဆိုတယ်အဲ့လိုအချိန်မှာဘုရားသခင်ကဘာလို့ပြေးလိုက်လဲဆိုတော့တစ်ကုန်ကြီးရေးပြီးပို့လိုက်တယ်ဘာလို့လဲဆိုတော့အာတန်အပေါ်ကိုစန့်ကျင်လို့တယ်အဲ့ရနေပြီးတော့ဘာထပ်လုပ်လဲဆိုဘုရားသခင်ကအာတန်ရဲ့နေအချောင်းဆွဲထုတ်ပြီးတော့မြို့သမီးကျူကိုအားစင်အဲ့မြို့သမီးနာမည်ကအီဝအာတန်နဲ့အီဝအီဖ်အမအီဖ်ကချက်တော့အာတန်ရဲ့နေဝင်ဖြစ်တည်လာတယ်ဖြစ်တယ်ဖြစ်တယ်အတွက်ကြောင့်အာရန်ဘုံယုံကျူးတယ်ဒီစားတယ်ပြုစုယူရတယ်ဆိုလိုတာကမြူတိုင်းရဲ့အောက်မှာတစ်စင်းသိင်းရဲ့သဘောမျိုးဆိုလိုတဲ့သဘောပဲဆိုဒီ narrative ကြီးကိုကြည့်ရတဲ့အခါကျွန်တော်ခုနကကြည့်ရတဲ့ second insight ကပါလဲဆိုတော့မြူမီဒီကိုဘာသာတရားတွေ second class citizen တွေနဲ့ပတ်သက်မှတ်သားလို့ကျွန်တော်တွေးမိအဲ့နဲ့ဘာသာတရားရင်ပတ်သက်တဲ့သူဒီအဆုံးအမကိုကျွန်တော်လိုက်လိုက်လာချင်တယ်။အစ္စလာမ်မှာဆိုရင်အိမ်တော်ရှိအမျိုးသမီးတူကိုသူ့အိမ်တော်ပိုင်းကမ္ဘာပိုင်းအမျိုးသားကဆဲဆူရိုက်နှက်ပြီးဆုံးမလို့ရတယ်လို့ပြောတယ်။ပြီးတော့ရှင်နောက်တစ်ခုကဒီအမျိုးသမီးဟာသူ့စိတ်မပါလို့အမျိုးသားတိုင်းဆက်ဆက်နေတာကိုဆန့်ကျင်တဲ့အခါမှာအဲ့ဒီညတညလုံးတမန်တော်ရဲ့သူ့ကိုချိန်ဆလို့ဆိုတယ်။ဆိုလိုတာကအမျိုးသားဆက်ဆက်နေမီးရလိုက်နာပေးရမယ်လိုက်နာဆက်ဆံရမယ်လို့ဆိုလိုတာပဲ။ဒါမျိုးမီးရဲ့ဇိမ်စိတ်ကိုရာမသွင်းတဲ့သဘောမျိုးကိုပေါ်ဆောင်တယ်။နောက်တစ်ခုဒီအစ္စလာမ်ရဲ့ religion အကုန်လုံးကတမန်တော်ကြီးအကုန်လုံးကမြူသားတွေဖြစ်တယ်။အစ္စလာမ်ကစလို့
Jesus Muhammad စသဖြင့်တမန်တော်အားလုံးဟာမြူးသားတွေဖြစ်တယ်။ဒါဟာ Abrahamic religion အကောင်လုံးရဲ့မြူးသူကြီးတွေပေါ်ထားတဲ့အချက်ချင်းပဲ။ဘုရားဘာသာကိုလေ့လာတဲ့အခါမှာလည်းဖျားဖြစ်ဖို့အတွက်လိုအပ်တဲ့ချက်တစ်ချက်အနေနဲ့ကမြူးသားဖြစ်ရမယ်ဆိုတဲ့ချက်တစ်ချက်ပါတယ်။ဆိုတော့ကမြူးသူကြီးတွေဖျားမဖြစ်နိုင်ဘူးပေါ့။ဘုရားမဖြစ်နိုင်ဘူး။ So ဒီလိုအချက်တွေကိုကြည့်ချင်အောင်ဘာသာတရားတွေတော်တော်ဒီ second class citizen နေနဲ့တတ်မှတ်ထားတော့တွေ့ရတယ်။ဆိုလိုတာကမဟာပူဝါဒကိုအားပေးနေတာ။မဟာပူဝါဒနဲ့တန်းတူသူတို့ရဲ့မာယူစားရှိနေတာ။အဲ့တော့ကျွန်တော်တို့နေကောက်ချက်ပြန်ချရရင်ဘာသာတရားတွေအကြောင်းမဟာပူဝါဒဖြစ်နေတာလေလို့ကျွန်တော်တို့ယူဆတယ်။နောက်တစ်ချက် LGBT+ LGBT+ ဆိုတာဘာလို့ဆိုတာလဲဆိုတော့ lesbian, gay, bisexual, transsexual, transsexual ဒီ plus ဆိုတာကအနောက်မှာအများကြီးရှိနေတယ်။ဟာ sexual စီဖြစ်နိုင်တယ်။တခြားတခြားသောကျွန်တော်တို့ society မှာတိတ်မမြင်မတွေ့ရတဲ့ sexual identity စီဖြစ်နိုင်။ဆိုဒီလူတွေပေါ်ဘာသာတရားတွေကဘယ်လိုသတ်မှတ်တာလဲ။ကျွန်တော်ခုနပြောတဲ့ပုံမြင်ပါဆိုရင် pattern နဲ့ split pattern နဲ့ if ဒီနှစ်ခုလုံးကဘုရားသခင်ဖန်ဆင်းနေရရင်ဂျာလိနဲ့မင်းကြီးကဖန်ဆင်းနေလို့ဆိုလိုတွေက LGBT ရဲ့ဖြစ်တည်မှုဘုရားသခင်ကပါစတင်တဲ့ပုံမျိုးလို့ဆောက်တယ်။ဒီပုံမြင်ရပြီးရဲ့အခါမှာဒီ Abrahamic religion ကြီးရဲ့သမိုင်းသမိုင်းဆိုတဲ့ပုံမြင်တရားပေါ့ Prophet Lot ဆိုတာရှိတယ်သူဟာ Homo ပေါ့ Homo ဖြစ်တဲ့ Prophet တပါသူကလိင်တူဆက်ဆံတယ်သူ့ကိုတိုက်ခိုက်ပြီးတော့တတ်ဖြတ်ရမယ်ဆိုတဲ့ပုံစံမျိုးသူ့လိုမျိုးတွေကိုတိုက်ခိုက်ရမယ်တတ်ဖြတ်ရမယ်ဆိုတဲ့ပုံစံမျိုးဟောပြောထားတယ် Abrahamic religion ဖြစ်တဲ့ Christianity Islam Judaism စာပြေအကောင်တော့အဲ့လိုမပြောချင်ဘူး။ဗုဒ္ဓဘာသာအောင်ပါပြောနေ။ဂျိန်တူတူအနေနဲ့ဖြစ်တည်လာတယ်ဆိုတာရတာသူ့ရဲ့အတိတ်ဘဝရှိနေတဲ့အခုတူရဲ့ဟိုကျွေး။ဆိုဆိုလိုတာကလည်းဒါမကောင်းသောဖြစ်တည်မှုလို့ဆိုလိုတာကိုဆိုလိုတာပေါ့။ဆိုဒါဆိုရင် LGBT ရဲ့ဖြစ်တည်မှုပေါ့ဘာသာတရားတွေရဲ့ရှုမြင်သုံးသပ်မှုဟာတိတာထင်ရှားတော့တယ်။အဲ့ဒါကြောင့်လည်းပဲကျွန်တော်တို့လက်ရှိဘဝလက်တွေ့ဘဝနိုင်ငံတကာမှာ LGBT ကြီးအပေါ်စန့်ကျင်တဲ့ law တွေ legislation တွေဒါမှမဟုတ်ရှင်စော်မှုတွေကိုပြုလုပ်တဲ့လူတော်များဘာသာရေးတင်ကြည်မှုတစ်ခုခုအောက်ကနေတွားချတာကိုသတိထားမိလိမ့်မယ်။အဲ့တော့ဆိုလိုတာက LGBT ကို LGBT လူတွေကိုပြိနေကျောင်းရှင်ရဲ့နေရာမှာဖိနေတိုက်ခိုက်တဲ့နေရာမှာဘာသာတရားကလက်လက်တခုဖြစ်တယ်ကျွန်တော်တို့ယူဆတယ်။ဘာသာရေးနဲ့လူမျိုးရေးခွဲခြားမှုဒါတော့ကျွန်တော်ဒီလိုတခုကရှင်းစရာမလိုဘူး။ဒီမှာနိုင်ငံမှာ2012ဝင်ကျင်မှာဖြစ်ခဲ့ဘူးလေ။69မှာဘာသာတူရှာမှုဆို။အစ္စလာမ်ဘာသာကြီးအစ္စလာမ်ဘာသာဝင်ပြီးမွတ်စလင်ကြီးရောင်းနေဆိုင်ရာမျိုးဝင်ရဘူး။ဘုရားဘာသာဆိုင်ရာမျိုးဝင်ရမယ်။အစ္စလာမ်ဘာသာဝင်နေတဲ့ချစ်ချင်းဒီတော့ဘာကြညာရဘူးချစ်ကျူးမတွေ့ရဘူးမလက်ထက်ရဘူးမထိန်ရရဘူးစသဖြင့်တော့လူမျိုးကြီးခွဲခြားတဲ့အမှုတရားတည်တယ်ညာသတိပဋ္ဌာန်တရားနဲ့အတူတရားဟောပလင်ဘဝဓမ္မကတိကတွေနဲ့ဟောပြောမှုခံအတူတူဉာဏ်တူဟောပြောမှုခံရမြတ်တာတော့ယူကြီးလုံးစုံမြောက်စွာကလာမပါဆိုတဲ့ယူဆမျိုးကြီးဟောလာကြတယ်သူဒါဟာဘုရားမသားလေးမှာရှိခဲ့တဲ့လူဖွဲ့စည်းတန်ဃာတို့တစ်ခုရဲ့ဥစားပြမှုပဲအလားတူပဲအစ္စလာမ်ဘာသာဘက်ကိုကြည့်ရအခါမှာလေအစ္စလာမ်ဘာသာမှာလူမျိုးရေးခွဲခြားမှုရှိသလားဘုရားဘာသာလိုပဲသူကဇာစနစ်မရှိဘူးလူမျိုးရေးခွဲခြားမှုရှိဒါပေမဲ့သူ့မှာပါရှိတယ်မွတ်စလင်ဟုတ်တယ်မွတ်စလင်မဟုတ်ဘူးခွဲခြားတယ်မွတ်စလင်ဟုတ်သူရရဲ့အခွင့်အရေးမွတ်စလင်မဟုတ်ဘူးမရဘူးဆိုလိုတာကမွတ်စလင်တွေကကာဖာရီကိုဘယ်လိုဆက်ဆံရမလဲကာဖာရီရဲ့ရပိုင်တွေဝတ်တမ်းထားရဆိုတော့မဒီနာမြို့တော်ရောက်တဲ့တမန်တော်ရဲ့ဟောကြားမှုတွေကိုအသေးစိတ်လေးကတည်တယ်အလားတူပဲခရစ်ယာန်ဝါဒတမန်တော်ကျမ်းမှာဂျူးမျိုးတွေဟာဘုရားသခင်ရဲ့အနှစ်သက်ဆုံးလူမျိုးဖြစ်တယ်လို့ဆိုတယ်ဆိုလိုတာကဂျူးမျိုးတွေတခြားသောလူမျိုးတွေတန်ကြီးမြတ်တယ်ဆိုတဲ့ယူဆမှုဖြစ်လာတယ်အလားတူပဲဒီခရစ်ယာန်ဝါဒကိုဂိုင်းဆိုပြီးတော့အာဖရိကတိုင်းမှာရှိတဲ့လူမျိုးမျိုးသားတွေမျိုးသမီးတွေပေါ့ကျုံပြူတဲ့စနစ်ဟာမ
ေပေါင်းရှာချီပြီးတော့တတ်ရှင်နေတယ်ဒီလိုမျိုးလုပ်တဲ့ဂျုံပြူမှုတစ်ခုလုံးကိုခရစ်ယာန်ဝါဒဟာ justify လုပ်ပေးနေတယ်ဒါကိုကြည့်ချင်းအဖြစ်ဘာသာတရားတွေဟာလူလူချင်းကွာခြားဆက်ဆံမှုနဲ့ပတ်သက်ပြီးတော့တိုင်းရိုက်ဆက်ဆံမှုရှိတယ်လို့ကျွန်တော်ယူဆတယ်ဘာသာတရားကို operation tools အနေနဲ့အသုံးချတာကျွန်တော်ခေတ်ဆက်ဆက်ဟိုအရင် primitive society ကိုခေါ်တဲ့ကျောက်primitive society လို့ခေါ်တာတွင်အောင်လူသားတွေဘဝမေးလိုက်တဲ့လူသားတွေဘဝစားလို့ဒီနေ့ခေတ် liberal capitalism ကိုခေါ်တယ် liberal nation ဝါလာခေတ်အကြည့်ဘာသာတရားတွေကပြည်သူတွေကိုတောင်းပြည်သူတွေကိုဖိနှိပ်ဖို့အတွက်လက်နက်တခုလိုတောင်းချခံရတော့တယ်ပြည်သူတွေကိုဖိနှိပ်တဲ့လက်နက်တခုဖြစ်ရှိနေတော့အောက်ချုပ်သူလူနာသားတွေဒါပြောင်းသွားတယ်ဘာသာရေးကောင်းဆောင်တွေစော်ဘွားမျိုးတွေသူမျိုးစုတစ်ခုရဲ့ကောင်းဆောင်တွေဘယင်းတွေဒနာရှင်ပါလီမန်စနစ်ဒီဒနာရှင်သမ္မတစနစ်ဒီစသဖြင့်အမျိုးမျိုးသာပြောင်းလာတယ်အောက်ခြေလူငယ်သားရဲ့ဖိနှိပ်ခံမှုပေါ့အန်ဒမိုင်းလုပ်နေတော့အာနာရှင်မကောင်းလို့ငါတို့ဖိနှိပ်ခံရပါတယ်ဆိုတဲ့ဉာဏ်ယူဆအစဒါဟာငါတို့ကိုဖျားသခင်နှိပ်စက်နေတာဖျားသခင်ကစမ်းတတ်နေတာလို့ယူဆလာကြတယ်အာနာရှင်မကောင်းလို့ကိုဖိနှိပ်ခံရတာကိုရှင်းရှင်းတိုင်မြင်ရမယ်အစဒါဟာငါတို့တိတ်ဘဝကိုကြွေးပါလားလို့မြင်လာအောင်ပုံနောက်စေခဲ့ကြတယ်ဒါရီကဘုဒ္ဓအတွက်ကျူးရှိတယ်လေပေါ့ချုပ်သူကစားအတွက်ကျူးရှိတယ်အခုလက်ရှိရုံမှာနောက်မှာလည်းနောက်မှာလည်းရှိနေမြန်မာနိုင်ငံမှာဆိုရင်တာဏာယုံနေစိတ်မျိုးဆိုတဲ့ဥပဒေကိုရှိတာဏာယုံနေစိတ်မျိုးနဲ့ပတ်သက်ရင်လည်းအရင်ကြည့်ရတာတောင်းရင်ဆရာတော်ရှင်ပထလို့ခေါ်တဲ့လူတိလူဖြစ်ကျမ်းရှင်ရှင်ပထရဲ့ပြစ္ဆုတ်ကကမဝါဒဘုရားဘာသာကိုစတဲ့ဒီကြောင့်ဉာဏ်လာသူတို့နှုတ်လုံးကစာပဲရေးတယ်တရားပဲဟောတယ်အဲ့ဒီလိုလုံရကြောင်တရားဝါဒဘုရားသာသနာကိုညှဉ်းနှံစီပါတယ်ဆိုတဲ့ပြချန်နဲ့ထောင်းပေါ့20မိနစ်ကြီးချာခဲ့ကြတယ်အဘိမေ2020ဝင်ကြီးအာဇန်တန်ကိုဘာလို့လို့ဟောတဲ့ယဟန်ကြီးလူလူချင်းခွဲခြားဆက်ဆံမှုအတွက်မြောက်ပြီးရတဲ့ယဟန်ကြီးဘယ်တုန်းကမှသာသနာညွှန်းနှိုင်းခြင်းနဲ့တရားစွဲမခံခဲ့ရဘူး။ဘာလို့လဲ။မိကုန်ထုတ်တယ်လေ။နောက်ချက်အနေနဲ့ဘာသာတရားဟာသိမ့်မဲ့ပညာနဲ့စကြတယ်။ဘုရားဘာသာရ16ဝါဒကြီးဖြစ်ပေါ်လာ၊ခပိုင်းဖြစ်ပေါ်လာ။ဂျမာရီလက်သက်ကြွေရ။ဆိုလိုတာကဗျာ။ယုံရှိနံရှိ၊ယုံရှိနံရှိရဲ့ဂျမာကဣရှိအစင်းနေတာလည်းဂျာလူသားဖြစ်သွားတယ်။သူဒါဒီလိုဆိုလို့ရှိရင်ဒီဂျမာဟာဘယ်ရဆတာလဲဆိုရင်အဖြစ်ပြောမျိုးမင်းကတော့အဖြစ်ရှိတယ်။အလားတူပဲတခြားတခြားသောဆိုလိုအစရန်ဘာသာယူပူပူထားတဲ့အစ္စလာမ်ရီလီဂျင်ဖြစ်တဲ့ခရစ်ယာန်အစ္စလာမ်ဂျူးစားတဲ့ဘာသာတွေကလည်းဘုရားသခင်ကအာဒံနဲ့ဤဝါဘာဒံနဲ့လူတွေစားပြီးအာဒံကအစာပြည့်တဲ့တခြားသောလူတွေကိုခံစားနေလို့ဆိုအာဒံနဲ့ဤဝါပဲသာဆိုဆိုအာဒံနဲ့လူတွေပဲဆိုဆိုနှစ်ဦးလေးရှိတဲ့လူမျိုးစားတာခုပါနေပြီးတော့ဘာလို့ဒီလိုလူမျိုးစုပေါင်းများစွာဝေချတာလဲဒါနံပါတ်1ချက်လေးကိုဖြစ်တယ်။နံပါတ်2အချက်အနေနဲ့ single ဖြစ်စဉ်ဟာကျွန်တော်တို့လက်ရှိဘဝမှာလက်တွေ့သိတဲ့ပညာရအမှန်တရားတစ်ခုဖြစ်တယ်။ theory တစ်ခုမဟုတ်ဘူး။ဒါပေမဲ့ဒီအချက်ဟာဘာသာတရားတွေနဲ့လုံးဝဆက်ကျင်တယ်။သူ့ user ရလူဟာ single ဖြစ်ကြတာမဟုတ်ဘူးလေ။ဖျားသခင်ရဲ့ဖန်ဆင်းခြင်းကြောင့်ဖြစ်ပေါ်တာဖြစ်တယ်။ဒီအချက်အပြင်ဘာသာတရားဟာသိတဲ့ပညာနဲ့ဘယ်တုန်းကမှအယုံကြီးခြင်းမရှိရဘူး။ကဘာဟာဘာသာတရားတွေယူဆရပြားနေလို့ပဲ။ကောင်းကင်ကြီးဟာအခုချိန်ဒီနှခမ်းတစ်ချမ်းခွဲနေခွဲခံနေရတော့မယ်။ဘာသာတရားတွေ
ဒါလူခွဲစီမှာရစီရတီလာလာကြာလာတဲ့အခါဘာသာတရားတွေကိုယ်တိုင်ကြီးပဲလေပုံစံပြောင်းလဲလာရှင်ကြီးမှုဒလေးစီရိုက်ကြီးဖြစ်လာလူမျိုးစုတစ်ခုရဲ့ရှင်ကြီးမှုဒလေးစီရိုက်ကြီးဒါရင်းအကုန်လုံးကဘာသာရေးနဲ့ညီငယ်နွေမှုရှိတယ်ဥပမာဆိုရင်ကျွန်တော်မြန်မာပြည်ရဲ့ဒုရဒလေးတင်းကျွတ်သောင်းနိုင်တကျန်စားရီအကုန်လုံးဟာဘုရားဘာသာနဲ့တိုက်တာကူပြီးဤဆက်တယ်လားတို့ပဲတချို့သောလူမျိုးစုတွေကတိုက်ငယ်ငယ်ကလေးကိုခင်ဗျားလက်ထပ်ခွင့်ရှိတယ်ဒါသူ့ရဲ့အခြေအနေတွေစီရဒါပေမဲ့ကမ္ဘာလက်တွေ့လူလောကမှာဒါတိုက်ငယ်ပဲနေကိုနဲ့တမီးကိုလက်ထပ်ထင်ရတာဒါတိုက်ငယ်ပဲနေดาวอำนาจของอำนาจจะรู้ดีอ่ะมั้ยยีจีมุตะลีซีไอဖြစ်တဲ့အတွက်ကြောင့်ជីတက်ငယ်ပရင်ဟာဘာသာတရားတစ်ခုရဲ့ခေါင်းဆောင်တူကတက်ငယ်ပရင်ကျူးလွန်တဲ့အခါမှာဒီတက်ငယ်ပရင်ဟာယဉ်ကျေးမှုဖြစ်သွားတယ်အကျိုးဆက်အနေနဲ့ဒီဆုံးချွန်ရှာပွဲကောင်းတဲ့အော်ပန်ဆာစိတ်နဲ့အော်ပန်ဆာသူရလူဖွဲ့စည်းချက်မှာလက်ခံနိုင်စရာငုံတစ်ခုဖြစ်လာဒီလိုဟာတွေကိုကျွန်တော်တို့တိုက်ထုတ်ဖို့လိုတယ်။ဒီလိုတိုက်ထုတ်တဲ့အခါမှာကျွန်တော်တို့ဟာမတူညီရတဲ့ culture အသစ်ကိုဖန်တီးပေးဖို့လိုအပ်တယ်။ကျွန်တော်တို့ရဲ့ culture အသစ်ကဖိနေချုပ်ချံမှုဖိနေအောက်ဆုံးမှုကိုပြန်လည်တွန်းလှန်နေရမယ်။ to test စံပြတဲ့အမြင်ရှိရမယ်။လက်တွေ့ညက်တွေ့အသုံးချရမယ်။သိပ္ပံပညာနဲ့ကိုက်ညီမှုရှိရမယ်။ကျွန်တော်အခုပြောရတဲ့အချက်ကြီးချက်ကျိုးဒီဆိုင်မှာကျွန်တော်အချက်၅ချက်ကြီးဆွထုတ်ပြရတယ်။ဒါတွေဟာဒီဥပဒေလီနင်းလို့နာမည်ကြီးတဲ့ချင်းတူချူ။ဒါသူ့ရဲ့စာပေမှာဟောခဲ့တဲ့ပြောခဲ့တဲ့အတိုင်းပဲ။ဒါဒီဥပဒေဒီဥပဒေရုံမြောက်ကြီးဂျူမန်းတဲ့ကာလမှာပြချမှတ်ခဲ့တဲ့လူငယ်တွေအတွက်ဘာသာတရားနဲ့ယဉ်ကျေးမှုလမ်းစဉ်အဟောင်းတွေကိုတိုက်ဖျက်ဖို့အတွက်ပေးခဲ့တဲ့လမ်းစဉ်ဒါအပြင်ဒီချင်းချင်းမှုနဲ့ဘာသာရေးဟာတခါတလေမှာနိုင်ငံရေးပေါ်ကိုရန်တိုက်ရောက်မှုရှိတယ်။အဲဒါကြောင့်လည်းပဲခုနချင်းတူချူဟာဘာနိုင်ငံရေးတော်လာမှုလောက်ခင် for me in the for me struggle for me movement လို့ခေါ်ခေါ် for me struggle လို့ခေါ်ခေါ်ဒီဟာလေးရတော်လာရေးရှင်ဟန်တော်လာရေးစသဖြင့်တော်လာရေးမှာဒီမှာရင်ကျင်းမှုကိုဒေါ်လာကိုအရင်ကျူလာခဲ့တယ်။ရင်ကျင်းမှုကိုဒေါ်လာမိမှသာဘာသာရေးနိုင်ငံရေးကိုဒေါ်လာကိုကျူလာတယ်။အဲအကြောင်းလဲဘာသာရေးနဲ့ပတ်သက်လို့ကာမတ်ကဘာသာရေးဟာလူသားတွေရဲ့ဘိန်းလို့ဆိုတာဖြစ်တယ်။ဒီဘာသာရေးကအစွန်ရောက်လာတဲ့အခါမှာအတိတ်ကဖုံးခွဲတဲ့အစ္စလာမ်ရဲ့အစွန်ရောက်ပြီးလူမျိုးတွေကိုလူလတ်စာကိုစင်နေပြီးတဲ့အစွန်ရောက်တွေလူမျိုးတွေကိုပညာသင်ခွင့်ပေးတဲ့အစွန်ရောက်တွေတက်ငယ်ပရင်းကိုသဘာဝအနေနဲ့ရှုမြင်နေလူတွေစာတော့စာတော့ယဉ်ကျေးမှုတွေနဲ့လူတိုင်းဝိုင်းတစ်ခုကိုဖြစ်တည်လာတယ်။အဲဒီလူတိုင်းဝိုင်းဟာအစ္စလာမ်ဘာသာရဲ့နိုင်ငံရေးရှုထောင့်ဖြစ်တယ်။အဲဒါကိုကျွန်တော်တို့ကအစ္စလာမ်ဖက်ရှစ်ဇမ်လို့ခေါ်တယ်။အစ္စလာမ်ပက်ဆစ်ဝါကအလားတူပဲခရစ်ယာန်ဝါဒအရာလေစစ်နဲ့အာတဝမ်းမရှင်နရီရောက်လိုက်တာခရုစိတ်စစ်ပွဲတွေဖြစ်လာတဲ့လူမဲတွေကိုကျုံပြုတ်ပြီးတော့လူမျိုးရေးခွဲခြားဆက်ဆံတယ်ခဲ့တာတွေအလုံးဟာခရစ်ယာန်ဝါဒရဲ့ရလဒ်တွေပဲသူတို့ဖြင့်ကီကီကီလူမျိုးခရစ်ယာန်အစိုးရဝါဒတွေဟာဒီ case အတွက်အကောင်းဆုံးတော့ဥပမာလေးပဲ။အလားတူပဲကျွန်တော်ခုနပြောခဲ့သလိုအာနာရှင်ကြောင့်ဖိနှိပ်ခံရမှမသိအောင်အာနာရှင်လူငယ်စားအောက်ချုပ်သူလူငယ်စားအကျိုးမြတ်ရအောင်ကိုယ့်ရဲ့ဖိနှိပ်ခံရမှုလူသားတို့ပြည်သူတို့ရဲ့ဖိနှိပ်ခံရမှုကကိုယ့်ရဲ့ဝေကျွေးလို့မြင်လာအောင်ဟောကြားပေးတဲ့ဘာသာတရားတွေကဗုဒ္ဓဘာသာနဲ့ဟိန္ဒူဘာသာတို့ကံဝိပဿနာစာရည်ယူစားရည်ပုံ
ကြောင်းပြုတဲ့ခြေခံတဲ့ဘာသာတရားတွေဖြစ်တယ်။ဆိုလိုတာကဘာသာတရားအရလူသားတွေကသူတို့ဖိနှိပ်ခံရတဲ့လက်တွေ့ဘဝနဲ့မတူတဲ့ဖိနှိပ်ခံမှုရှိတဲ့အနာဂတ်ကိုအမှန်လုံးကိုပြောကြတယ်။လက်ရှိဘဝရဲ့လူလုံးမှုတွေတိုင်ပေါ်ပုံနဲ့အစဒီပြီးနောက်တမလုံးရဲ့ဖြစ်တည်မှုကောင်းမွန်ဖို့ပြောလင်းကြတယ်။အဲဒါကြောင့်ပဲကာမတ်စ်ကဘာသာတရားအဘိလို့ဆိုခဲ့တာဖြစ်တယ်။ခုနဆိုလိုရင်းရဲ့ခုနစာရေးရေးဆိုရင်းရဲ့ဒီသဘောတရားပဲ။ကျွန်တော်ဘာသာတရားကြီးကိုဘယ်လိုမြင်လဲ။ဒီနေရာမှာကျွန်တော်ကတော့လီယွန်ရှော့စကီရဲ့စကားလေးတစ်ခုလီယွန်ရှော့စကီရဲ့ quote တစ်ခုညွှန်ပြောပြတယ်။ဘာသာတရားဆိုတာအဝိဇ္ဇာဖုံးနေပြီးတော့ခင်နောက်ကြတဲ့ခင်ကမီတဲ့ယုံကြည်ချက်စားမတွေးတတ်တဲ့လူတွေရဲ့မတိမှုအဝိဇ္ဇာပဲဒီလိုမတိမှုအဝိဇ္ဇာကိုအတုံးချပြီးတော့နိုင်ငံတကာနိုင်ငံကိုအုပ်စိုးဖို့ဘာသာရေးကိုအတုံးချပြီးအုပ်စိုးဖို့ကြိုးစားတဲ့အစိုးရဆိုတာထက်ပုံတိုင်းကြတဲ့အစိုးရဆိုတာဖြစ်ရှိနေတယ်ဆိုဒီလိုအချက်တွေကြောင့်ကျွန်တော်တို့ကဘာသာတရားကိုဝေမျှဆန်စစ်ဖို့လိုတယ်မဟာဘုရားတော်ကိုဘုံတည်တဲ့အခါတိုင်းငါတို့ဖိနှိပ်ခံရတယ်လူစားသူတိုင်းဒီလူလူတိုင်းကအာနာရှင်အချို့သူတွေကလည်းဖိနှိပ်ကိုခံစားနေရတယ်လူစားသူတိုင်း LGBT ရဲ့ဖြစ်တယ်ကိုလက်ခံနေလို့ဆိုသူတိုင်းအင်းကြီးရဲ့လွတ်လပ်စွာဖြစ်တည်မှုလွတ်လပ်စွာတွေးခေါ်မှုကိုကြည်ပါနောက်ဆက်နေရတဲ့ရှိတယ်လို့ခံယူသူတိုင်းအရင်ကဘာသာတရားကိုစတင်သွားလို့ရတယ်အလုံးစုဘာသာတရားဟာဖိနှိပ်သူတွေရဲ့အကောင်းဆုံးနည်းတစ်ခုဖြစ်တယ်